गोलों से में नौ ठोड़ा भी कबाऊ के का लूदा रे लो तले सेंटे ये गो बैठा का शिहां डाजी को कहीं ठारे लूटिया हा चैमिंग बोमा अटौयों ले चाते सों निजारे किमी लेना का इसे दारे को सही प्याल प्याल साईची निजावारे दिलोमियो टूसने लेना रे कहीं साउंड ठारे अपने टकोलों ने चावो टंसारे वो ठारे डिलूरे को टाइखायारा तू अटवटो यंगो अलाउने को ची अत्तको कभी मिट शा शूलाई भी तुये खाना को बोगा तने चीज़ें यारे को चीनी बारे टकेरो सितारे का तुये शिमा टिया टाइ लेसिंग कमी अते खंगे जा रहा महो पाओ तू को तने ने सटाइप चिखे जा रहा बा तभी मैं तुये खाना को का ठूसा मी ची मोवे नहीं ना जा तू भाव मत पी पाओ टागारो डिबक के माटुए के यारे टोबी डाबी शिया सितारे या गोटुए लाया थलो वा तू गाले समनी रोवे अखाने गाने ठोनाई में ठोपा को खतत्वली लाई शावारे अखाने का तमनी ने टीसाउ ठाबी डगाने में ठोए इनले ठोलू में यावा वो डफा माशीरे डगासी गो पी के रोले तू याव खानी मा डगा का अलुलु प्यां पे तो आगे वारे टीरो टीए का म्या तू गो ठाउ जाओ सिमी फैमो चूजा निरा म्या ला लू यूसा भी छह झीला पारे तू गो लुले फैलो या मैं ठेनो मा तो मा बो ब्या टीलो म्यो ट्वीनी रो मा बे अखैने गो पाइगार से बेगा मा मती रे जीरे वो या लागे बारे वो ला रे जीरे गाले ए सभी टफी भी अखैले पी लागे बारे डीलो ने शेहांग लुदा जी हा अखैन पहले मा पपी ठपा गो अम्यान जो लाई शावारे डीलो ने तुय गोलों जीरे ने भी अत शुभ खलावारो रे डाबे में तू का ठेला मतवा बे टी डी बे ठपा गो लाई शाने के बारे तुय अतीजे का खनाए शिबी में तू खना गोरे का असौ डो मखन आई में तू शू तुन लाई डे जीरे हा असौ ठे पी ना भी लूले चैमी वो ले जा दवा के बारे ये गा लूरे मटा नाई ने जानू गो अनाई यू लाई डाबा डाबे में तू गारो डीलो म्यो जीरे पी ने अखैने मा ठावरा ते सौ द्वारा मोहे टचें छई मारो प्यान पोला ओ मा बा तूने डिब्याई ने मावे पोला रे नौटिया ए जलहंगा रो तूने मटू बाओ अये शिशि ढंगगाओं ने चीकाओं ने लूटिया फिर भी तू ये अधिक अहमता गारो नभू टटे मा ठूसा ने तेंगे डा अहमता टडुल खुगु ठूठा रावा तू गारो साफ़ यारा वधना पाबी आर अच्छे ना साउ बे फने भी रखा दली तू साउ जी निरे असाउ रीने बे फिर भी पिन्या शिव ने बे फिर भी सगाले प्योनी डबारे डीलो ने छोया लाओ चामारो तुरो ने आहा अखैन खुरे मा म्याने चेंज आई ट्वी के जावा रे तुरो रे डीलो म्यो ट्वी नाई मो अच्छे इंचाजी युगे या रा फिपी तुरो ये ट्वी सहमु गाले ट्वी ठ्वा तान यूने असों तले शी बारे डाजाओ नफू मा टलू ठोरा रे लुगारो बालन ना मा मसाउन था बाओ डाबे में टफा लुगारो मी टाउ डी रे अची ने लठे का डाने तू गो खो तपो जुए था बारे हो बारे तई में चालाई बाओ सगा राउ तई में प्योपी चावे चैमी बोगो लू डफा ये गाँव प्योक चा दागे बारे डलाओ डाउ मटे नाइन जा रे डीलू ठू सैन रे गा बधूरे ले ब्या डीलो टिया बी टिया तेवी असों तरह टुई सों जिन ये अठे पेरी का भारे ले सेवन साजी आरो कौन ही बावी चनोरो ये लुदा कबा मारो तुरो गो नाउ ठा ब्रो मा सों जिन जा मारो महो बाव डाबी में सजाओ रारे मारो सों गाओ सों भी भाले में तुरो ने ये जलन असा गाले ने पाओ मने रो बाव तुरो रे टुई सों जा राइन ले प्यसी मुरे बै प्यले शी बारे तुरो रे बलोनी ने शिशे बाबा सों नाइगे दले सुरा गो तिया चनोरो रे अजें जा टुई गो प्यान तो आ बाले में SCB Foundation मा ठैं नै ठा रे SCB तये रे दे मा रो दी नगाउ हा लुदा ने अनी सेसो SCB रे बे फिच जा बारे हौ बारे तुरो हा तमन लुरे महौ दा तिन ले खम मै मी बावा SCB Foundation ये तमन छ या गा रो तुरो हा SCB 073 ने SCB 076 रे फिच जा बी तचो गा ले तुरो को खैं ने अलबन लो खौ जा बारे क्रियन तमा चंसा ने यी नी दे दुरे गा रो दी नमे को गगाउ ती जा दलो तुरो नियाव जागा पत्तम हु को ले ती जा बारे दा बिमे तुरो नियाव ये सन्वे पत्तम हु गा रो लुरे ती ठा रा ठ लेवा सन जे लो नी बारे दी अछक को बे SCB Foundation गा ती जिन नी रा फिप बारे दी SCB Foundation ये तुतु देना पिन्या शिन खैं गा रो दी SCB 073 अना को छी कप बी तुरो नियाव चांग को मे म्यान जी के बारे अरा गा रो तुरो रे नाउ दजे प्यान सोंग जा औ मला सोरा को मे गेरा बा दा बिमे SCB 073 गा छछिन अफी मपे बे तों ये लोन नो मा अफी पे गे बारे डीलो ने मचा के मावे तुरो ने या म्यान चेन साई ट्वी के जा बारे तुरो रे डीलो ट्वी बी नो बा सब छिम ले सोरा को ले फाउंडेशन पिन्या शिन रे गा ती जिन ने के जा बारे तुरो ट्वी रे निया गा रो SCB 076 को ठैं ठैं ठा रे पिन ले यी आ मीटर 200 आउ गा अखान मा ट्वी के जा रा फिप बारे डीलो म्यो पिन ले यी आउ मा ठैं ठैं नाइ गे रा जोंग ले तू को सेफ क्लब औसु रे मा ठै त्विन ठा बारे အပြင်ကလူတွေကတော့ဘာမှမထိခိုက်ခဲ့ပေမဲ့စခန်းကလူတွေကတော့အသက်ပေးသွားခဲ့ရပါတယ် SCB 076ဟာအမကြာခဏသူ့ကိုထိန်းသိမ်းထားတဲ့အဆောင်ကနေထွက်ပြေးဖို့အကြိမ်ကြိုးစားခဲ့ပေမဲ့လည်းပင်လယ်ရေရောက်ရောက်တာကြောင့်ပြန်မထွက်နိုင်မဲ့ရေအောက်မှာပိတ်မိနေခဲ့တာဖြစ်ပါတယ်ဒီ SCB 076ရဲ့ခန္ဓာကိုယ်ဟာအနေတော်လောက်ဖြစ်ပြီးအသားရောင်ကလည်းဖြူဖွဲ့ပြီးအသက်20ဝန်းကျင်လောက်ရှိမဲ့လူငယ်တယောက်အဖြစ်တွေ့ရပါတယ်။သူရဲ့တည်တာတဲ့လက္ခဏာကတော့ခန္ဓာကိုယ်တစ်ခုလုံးကိုဂမ်မီးယားဆက်ဆံဆေးမင်ကြောင်တွေအဖြစ်ထိုးထားတာပဲဖြစ်ပါတယ်။နောက်ပြီးသူအိပ်ပျော်နေတဲ့အချိန်မှာလဲသူအနာကဖြတ်သွားတဲ့လူတွေအတွက်လည်းအန္တရာယ်ရှိပါတယ်သူကိုတွေ့ရင်ဘာပစ္စည်းမှကိုင်မဆောင်ထားပါဘူးဒါပေမဲ့သူဆန္ဒရှိပြီဆိုရင်တော့လေထဲကနေဓာတ်တလက်ကိုထုတ်ယူတတ်ပါတယ်သူထုတ်လိုက်တဲ့ဓာတ်ကိုအနီးကပ်ကြည့်ပြီးလေးလိုက်ရင်လည်းနားလိုက်ရခက်တယ်ဗျဘာမှမရှိတဲ့လေထဲကဓာတ်တလက်ကိုထုတ်ယူလိုက်တာကြောင့်ပါ
သူဟာထိန်းသိမ်းထားတဲ့အခန်းကကိုချိုးဖြတ်ပြီးအပြင်ကအဆောင်တွေကိုတပ်ဖြတ်ခါအပြင်လောကကိုထွက်ပြေးဖို့အတွက်စူးစမ်းလာခဲ့တာတဲ့အချိန်ကြီးပဲဖြစ်ပါတယ်။ဒါပေမဲ့တခါမှတော့မအောင်မြင်ခဲ့ပါဘူး။ဒီ တူထိန်းသိမ်းထားတဲ့အခန်းကနေထွက်ပြေးဖို့စူးစမ်းတိုင်းခန္ဓာကိုယ်အနှံ့ကိုတနက်နဲ့တရဇက်အပြစ်ခံရပါတယ်။ဆက်တနက်နဲ့ပြစ်တာတော့သူကတော့ဘာမှမဖြစ်သွားပါဘူး။ဘလို့ကြည်စမ်းမှတိုးမပေါက်တဲ့ဒီ SCP-076ဟာရေအောက်မှာတော့ကြာကြာမနေထိုင်နိုင်ပါဘူး။ဒါကြောင့်သူ့ကိုအနိုင်ယူနိုင်တာရေပဲရှိပါတယ်။ကုန်းပေါ်မှာတော့တာမန်ကြီးစံတွေမဟုတ်ဘဲအနုပြူဘုံနဲ့ထုတ်ရင်တော့သူကဘာမှမဖြစ်သွားပါဘူး။တကယ်လို့ဒါလူတွေနေတဲ့မြို့ပြတဲ့ရောက်သွားမယ်ဆိုရင်တော့တွေ့တဲ့လူမှန်သမျှသူ့ရဲ့ဓာတ်ချက်အောင်မှအသက်ပြောက်သွားမှသိကြပါရယ်။ ဒါကြောင့်သူ့ကိုအခန်းထဲမှာ26နာရီလောကမျက်ခြေမှာပြတ်ခံပေမဲ့အဆောင်တွေကစောင့်ချက်ပေးရပါတယ်။ဒါတောင်တခါတလေခြေပြားထောက်ပြီးခိုးထွက်ဖို့အကြံတက်ပါသေးတယ်။ဒီ SCP-076ဟာသူနဲ့လက်သီးချင်းရှင်ထိုးတဲ့သူတွေကိုတော့လေးလေးစားစားဆက်ဆက်မာတယ်။ဒါပေမဲ့သူဒီလိုမျိုးဆက်ဆက်နာကိုအနီးကပ်ဖြုတ်ဖို့ကြံမယ်ဆိုရင်တော့အသက်သေးဖို့ရာခိုင်နှုန်းပြထေချောက်သွားပါပြီ။တနက်ရဲ့မောင်းကလုတ်ကိုဖြုတ်ပြီးလက်ညှိုးမကွေးနိုင်ခင်မှာပဲလူရဲ့လယ်ဘေးပေါ်ကိုသူ့ရဲ့ဒါအရင်ရောက်လာမှာပါ။တခါတလေလူတွေကိုတတ်တဲ့သူ့ရဲ့ရေစစပုံစံကလည်းမိချောင်းတည်းရဲ
ตุยเปาะซังกาดองกะกองยุบผ่องบีอะตะ30อายุลุยเยตะหยอกเนี่ยตูบาเรตุยเยอเปียวซุอะปิ้วหมู่อเนไทนุยอาลงกาแลคิมินเสียก้องหน่าบาเร ဒါပေမဲ့သူရဲ့နှစ်ဖူးဘော်ကအမှတ်သားကတော့သူ့ရဲ့ထူးခြားချက်ပဲလို့ဆိုရမှာပါသူရဲ့ခန္ဓာကိုယ်ကိုတေချာလေးလာတဲ့အခါမှာတော့ထူးဆန်တာကSCP-073ရဲ့လက်တွေ့ချစ်တောင်းတွေဟာအမိမတိရဲ့ပစ္စည်းနဲ့ဖွဲ့စည်းထားတာကိုတွေ့ရပါတယ်ဒီSCP-076နဲ့လုံအောင်ဆန့်ကျင်တဲ့အချက်ကတော့SCP-073ကယဉ်ကျေးတိမ်မွှေ့သူဖြစ်ပြီးဘသူကိုမှသောတာမဖြစ်ဘူးပါဘူး ဒါကြောင့်အဆောင်ထဲမှာတခြားSCP တွေလို့သူ့ကိုတိုက်ပိုက်ဆရာမလို့တော့ပဲစိတ်ကြိုက်သွားလာခွင့်ပြုပြီးဘသူကိုမှသောတာမဖြစ်ဘူးပါဘူး SCP-073ဟာတဘာဝတရားကိုလည်းတန်ဖိုးထားသူဖြစ်ပြီးပန်ကလေးတွေကိုလည်းသဘောကျတတ်ပါတယ်။ဒါပေမဲ့သူ့ကိုဘာအပင်ထဲမှာတော့ထိတွေ့ခွင့်မပြုပါဘူး။ဘာကြောင့်လဲဆိုတော့သူသဘောကျလို့အပင်တွေကိုထိလိုက်တာနဲ့အဲ့ဒီအပင်ဟာသေဆုံးပြီးခြောက်သွေ့သွားတဲ့အပင်အပင်ရှိတဲ့မြေဟာလည်းဘာအပင်မှမပေါက်နိုင်အောင်မြေစီလွှာတွေခန့်ခြောက်သွားခဲ့ပါတယ်။ နောက်ပြီးသူဟာအပူပိုင်းတစ်တောတွေတဲကိုသာဝင်သွားမယ်ဆိုရင်တော့ပတ်လည်မှာရှိတဲ့အပင်တွေဟာသူတို့ဘာသာသူတို့မီးထောက်သွားစေပါတယ်။ဒါကြောင့် SCP-073ဟာကမ္ဘာမြေရဲ့ဂေဟပေဒါစနစ်နဲ့တမတဲပါဘူး။ဒါကြောင့်သူကသာလူတွေကိုဘာမှထိခိုက်မှုမလုပ်ပေမဲ့သူရှိနေတာကသဘာဝတရားကြီးအတွက်အစိတ်ဖြစ်စေပါတယ်။သူကြောင့်ဖြစ်ရတဲ့ပျက်စီးမှုတွေကလည်း SCP-076ဖြက်စီးလို့ဖြက်စီးသွားတာနဲ့မတိတ်မရင်လောက်ပဲဖြစ်ပါတယ်။ မတူညီတဲ့အချက်ကတော့တရရောက်ကလူတွေကိုတေးစေပြီးနောက်တရောက်ကတော့သဘာဝတရားကိုပျက်စီးသွားစေတာပါ။ကောင်းတဲ့အချက်ကတော့ SCP-073ဟာမှန်ညွန့်အလွန်ကောင်းတာကြောင့်ဖောင်ဒေးရှင်းရဲ့ပညာရှင်တွေက SCP-073ရဲ့မှန်ညံကိုကွန်ပျူတာနဲ့တွေ့ပြီးပျောက်သွားတဲ့မှတ်တမ်းတွေကိုလည်းပြန်လည်ရှာယူနိုင်ပါတယ်။နောက်ထပ်သူ့ရဲ့ထူးခြားတဲ့စွမ်းအင်တစ်ခုကတော့ SCP-073ဟာဘယ်လိုပြောကဆရာတွေကပဲတသက်မသိနိုင်တာပဲဖြစ်ပါတယ်။သူဟာမသိနိုင်ဘူးဆိုပေမဲ့သူ့ရဲ့ခန္ဓာကိုယ်ကအသွေးအသားနဲ့တိစောက်ထားတာပုံစံမျိုးဖြစ်တာကြောင့်နားကျင်မှုကိုတော့ခံစားရပါတယ်။ သူဟာဒီလိုမျိုးလူတယောက်တိုင်းခံစားနိုင်ပြီးမသိနိုင်တဲ့အစွမ်းကြောင့် SCP-073ရဲ့သွေးကိုနမူနာယူပြီးတခွဲ့အဖြေရှာခဲ့ကြပါတယ်။ဒါပေမဲ့လူရဲ့သွေးအတိုင်းပါဝင်တဲ့တက်တွေကလည်းအတူတူပဲဖြစ်ပါတယ်။သူကိုဘာမေမေသူတည်တယ်လို့ပြောပေမဲ့ SCP-073ဆစ်နယ်လဲဘယ်တော့မှထပ်ဆောင်စရာအကြောင်းမရှိဘူးလို့ပြောပြီးစကားကိုဖြတ်ပြစ်လေးရှိပါတယ်။ဘယ်တော့မှမသိနိုင်မဲ့ထာဝရအသက်ရှင်နေတဲ့လူတယောက်အတွက်ဘယ်တော့မှဆိုတဲ့စကားရဲ့အတိတ်ပဲကဘာကိုဆိုလိုသလဲဆိုတာပညာရှင်တွေလည်းစဉ်းစားလို့မရကြပါဘူး။ ဒါပေမဲ့သူတို့နှစ်ယောက်ကိုတွေးဆောင်လိုက်မယ်ဆိုရင်ဘာတွေဆက်ဖြစ်သွားမလဲဆိုတာကိုသိချင်နေကြတယ်ပညာရှင်တွေက SCP-073ကိုပင်လယ်ရေအောက်မှာထိန်းသိမ်းထားတဲ့SCP-076ရဲ့အခန်းအပြင်မှာသူထွက်လာမယ့်အချိန်ကိုစာဖတ်ရင်းထိုင်းပြီးစောင့်နေခဲ့တာပါ။ဒီလိုနဲ့နိုင်ပေါင်းများစွာကုန်လွန်သွားတဲ့အခါမှာတော့အခန်းထဲကနေ SCP-073ကို ထွက်ပြီးတွေ့ခဲ့ပါတယ်။
တွေ့ကြမှာပဲ SCP 073ကတောင်းမှန်စကားဆိုလိုက်ပါတယ်ဒါပေမဲ့ SCP 076ကနားမထောင်ပဲဓာတ်နဲ့ခုတ်ချတဲ့အခါမှာတော့သူ့ရဲ့ခေါင်းပဲပြတ်သွားခဲ့ပါတယ်ဒါပေမဲ့ချက်ချင်းအသက်ပြန်ရှင်လာပြီး SCP 073ကိုခုတ်လိုက်ပြန်ပါတယ်ဒါပေမဲ့သူ့ရဲ့ခေါင်းပဲပြန်ပြတ်သွားခဲ့ပြန်ပါတယ်ဒီလိုနဲ့ပြန်ရှင်လိုက်ခုတ်လိုက်နေပဲသူတေကိုတေတန်တရားလည်နေခဲ့ပါတယ်အဲ့ဒီနောက်တော့ SCP 076 ဆာသူ့ပဲခံလိုက်ရတော့မောလာပုံရပါတယ်ဒါကြောင့်ဒါကိုလွှတ်ချလိုက်ပြီး SCP 073ကိုဖတ်ထားလိုက်ပါတယ်။ဘာကြောင့်ဟိုတုန်းကလေးကသူ့ကိုတက်ခဲ့တယ်လဲဆိုပြီးမေးခဲ့ပါတယ်။ဒီအတွက်လဲတောင်းမှန်ကြောင့်လဲသူ့ရဲ့အပြုမှုတွေဟာခလီကလာဆန်ပြီးအသည်စိတ်ပျောက်သွားခဲ့ကြောင်းရှင်းပြခဲ့ပါတယ်။အဲ့ဒီအချိန်မှာတော့သူတို့နှစ်ယောက်ဟာပြန်လဲတင့်မြတ်သွားခဲ့ပြီးလက်ဆွဲနှုတ်ဆက်လိုက်ကြကအမုံဖြစ်ပြီးပျောက်ကွယ်သွားကြပါတယ်။ဟုတ်ပါတယ်သူတို့ကဒီအတိုင်းပြောက်ွယ်သွားကြမယ်ဆိုရင်တော့အကောင်းဆုံးပါဒါပေမဲ့ဒီလိုမှမဟုတ်ပဲတချင်ချင်းမှပြန်ပေါ်လာပြီးအရင်လိုပဲပျက်စီးမှုတွေဖြစ်စေခဲ့မယ်ဆိုရင်တော့ရင်လေးစရာကောင်းလာပါတယ် SCP Foundation အဖွဲ့ကလည်း SCP 073တို့ရဲ့သတင်းစကားတွေကိုပြန်လဲကြားရမလားဆိုပြီးနားစွန့်လျက်ရှိပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တဲ့ SCP 076နဲ့ SCP 073တို့ရဲ့အကြောင်းလေးကတော့ဒီလောက်ပါပဲဒီတော့ပရိသတ်တို့အနေနဲ့လည်းတခခုများပါဝင်ဆွေးနွေးကြတာများရှိတယ်ဆိုရင်လည်း comment မှာပါဝင်ဆွေးနွေးပြသဖို့တောင်းဆိုလိုက်ပါတယ်ဒီကနေ့စီစဉ်လေးကိုတော့ကျွန်တော်ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်